စာတန်ဤဖောက်ပြန်ပျက်စီးစေခြင်းခံရသည့်ဝိညာဉ်အားလုံးသည်စာတန်ဤအုပ်ဆိုးမှုတွေတွင်ထိမ့်သိမ်းခံထားရသည်ခရစ်တော်ကိုယုံကြည်သောသူတို့ကိုသာခွဲခြားပြီးစာတန်ဤစခန်းမှကယ်တင်ခံရကယနေ့ဤနိုင်ငံတော်ထဲသို့ခေါ်ဆောင်ခံရလေသည်ဤလူများသည်စာတန်ဤလွန်မိုးမှုအောက်တွင်အသက်မရှင်ကြတော့ချေသို့တော်ညာလဲလူသားဤတဘာဝပိစသည်လူသားဤဇာတိပကတိရဲ့အမြင့်တွယ်ဆဲဖြစ်သည်ယေမာတင်တို့ဤဝိညာဉ်သည်ကယ်တင်ခံရပြီဖြစ်တော်လေတင်တို့ဤတဘာဝဗီဇာကယခင်အတိုင်းရှိစေဖြစ်ပြီးငါ့ကိုတစ္ဆာဖောင်းမိအလားလာကညာနှုံးပြည့်ရှိနေစေဖြစ်သည်ဟုဆိုလိုလို၏ထို့ကြောင့်တင်တို့ဤတဘာဝဗီဇာကပေကက်ကက်နိုင်သည်နှင့်အမျှငါ၏အမှုအလွန်ရှိကြရခြင်းဖြစ်သည်တင်တို့ဤတာဝန်များကိုဖြည့်ဆည်းကြသလိုတင်တို့အရေးအချင်းရှိသည်အမျှဆင်းရဲဒုက္ခများကိုကြုံနေကြရသည်ထို့တိုင်းတင်တို့အတီးတီးသည်ငါ့ကိုတစ္ဆာဖောင်းနိုင်စွမ်းရှိကြပြီးစာတန်ဤအုပ်ဆိုးမှုစီတို့သူဤစခန်းစီတို့ပြန်သွားနိုင်ကြသလိုတင်တို့ဤအတ္တတာဟောင်းများစီတို့ပြန်သွားနိုင်စွမ်းရှိကြသည်ဤဒီမှာညင်းမရလေထိုအချိန်တွင်ယခုတင်တို့ပြတဲ့ကဲ့သို့လူတဘာဝသို့မဟုတ်လူသားနှင့်စင်တူမှုအနေနဲ့ပြနိုင်လိမ့်မည်မဟုတ်ကြီးလေသည့်ကိစ္စရပ်များတွင်တင်တို့ဖြစ်စည်းခံရပြီးပို၍ထာဝရကံဆိုရင်းကြုံလိမ့်မည်ပြင်းထန်စွာအပြစ်ပေးခံရလိမ့်မည်ဘယ်တော့မှလူပြန်ဝင်စားလိမ့်မည်မဟုတ်ဤဒီမှာသင်တို့ရှေ့တွင်ချထားသည့်ပြဿနာဖြစ်သည်အာမင်ကျွန်တော်ဘုရားသခင်ကိုယုံကြည်လာတာဆယ်စုနှစ်တခုကျော်ခဲ့ပြီဘုရားနောက်လိုက်လျှောက်ဖို့အရာအလုံးဆွတ်လွတ်နိုင်တယ်ကိုယ်တော်ဝန်အတွက်ဆင်းရဲဒုက္ခခံနိုင်တယ်တရုတ်ကွန်မြူနစ်ပါတီရဲ့ဖိနှိပ်တာတွေကြုံရတော့လည်းနောက်မတွန့်ခဲ့ဘူးဒါကြောင့်ကိုဘုရားအတွက်မြှောက်နှံထားတယ်ကိုတော့လုံးဝသစ္စာမဖောက်ဘူးလို့ထင်ခဲ့မိတယ်ဒါမှကျွန်တော်လုံးဝမထင်ခဲ့မိတာတခုဖြစ်ခဲ့တယ်တရုတ်ကွန်မြူနစ်ပါတီရဲတွေကကျွန်တော်ကိုဖမ်းပြီးရဲရဲဆက်ဆက်နှိပ်စက်တဲ့အချိန်မှာကျွန်တော်တိတ်ခါမဲ့စွာစာတန်ကိုအရှုံးပေးခဲ့မိတာပါဖះကိုတစ္ဆာဖောက်တက်တဲ့ကျွန်တော်တဘာဝကလုံးလုံးပေါ်လာတော့တာပဲအဲ့လိုဆူဆူဝါးဝါးအရှုံးပေးခဲ့မိတာကိုပြန်တွေးကြည့်ရင်တော်တော်နာကျင်ပါတယ်တသက်လုံးစာနောင်တပါပဲအဲ့ဒီတော့2008ခုနှစ်ပေါ့ CCB ကခရီးရန်တွေကိုအကြီးအကျယ်ဖမ်းဆီးဖိနှိပ်တာတွေကိုတနိုင်ငံလုံးအနှံ့နောက်တစ်ကြိမ်ပြန်ဆလာတဲ့အချိန်အဂုလာရက်တရက်ဆိုတာတော့ကျွန်တော်မှတ်မိတယ်။နေရတော်များအတင်းတော်ခေါင်းဆောင်တွေညီကောင်မောင်နှမတွေအများကြီးအဖမ်းခံလိုက်ရပြီဆိုတာသတင်းကြားတယ်။နောက်ဆက်တွဲတွေအတင်းတော်ပိုင်ဆိုင်မှုကိစ္စတွေအတွက်ကျွန်တော်လည်းတချို့ညီကောင်မောင်နှမတွေကိုကမန်းကနန်းဆက်သွယ်ရတယ်။အတင်းတော်ကိစ္စတွေအားလုံးအဆင်ပြေအောင်ပြန်လုပ်ရတာနှစ်ပတ်ကျော်ကြာသွားတယ်။အဲ့ဒီအချိန်မှာကိုကုတ်ကလည်းတော်တော်ကျေနပ်နေမိတယ်။CCP ကအသေးအံဖမ်းနေချိန်မှာကျွန်တော်ကတတိရှိရှိရင်ဆိုင်ပြီးတော့အတင်းတော်ရဲ့အလုပ်ကိုထိမ့်ပေးနိုင်တယ်ပေါ့ဖျားသခင်ရဲ့အလိုအလေးအထားဆုံးကကျွန်တော်ပဲလို့ထင်နေတာအဖမ်းခံသူတချို့ကယူရအမျိုးတွေပဲဖျားသခင်နဲ့ညီကောင်မောင်နှမတွေကိုတစ္ဆာဖောက်သွားတယ်ဆိုတာမျိုးကြားပြီးတော့လေကျွန်တော်သူတို့ကိုတော်တော်အထင်သေးခဲ့တယ်ပြီးတော့တိတ်တိတ်လေးဆုံးဖြတ်လိုက်တယ်ငါအဖမ်းခံရတဲ့နေ့ရောက်လာရင်တော့ယူရတယောက်အဖြစ်ခံမယ်အစားအသေးခံပြစ်မယ်ပေါ့ကျွန်တော်မှယုံကြည်ခြင်းကြီးကြီးမားမားရှိတယ်လို့ပဲထင်ခဲ့တာ2009ခုနှစ်နှစ်တစ်ခုပြီးပြီးချင်းမှာကျွန်တော်အံ့ဩခဲ့ရတယ် CCP ကတနိုင်ငံလုံးမှာဖမ်းဆီးတာတွေပြန်လုပ်တယ်မိုးချိုတုံစစ်စင်ရေးဆိုပြီးအနန္တတကုရှင်ဘုရားသခင်အသင်းတော်ကိုပြစ်မှတ်ထားတယ်တရက်မှာကျွန်တော်ကညီကောင်မောင်နှမနည်းနည်းလောက်နဲ့စီးဝေးနေတော့ရဲတွေအယောက်30ကျော်လောက်ကရုတ်တရက်ဝင်ဖမ်းတယ်ကျွန်တော်တို့ကိုဆိုင်ရာရဲစခန်းကိုခေါ်သွားပြီးတော့စစ်ကြောရေးလုပ်ဖို့လူခွဲထားလိုက်တယ်သူတို့သိချင်တာနှစ်ခုကောင်းဆောင်တွေနဲ့တွဲဖက်အကျိုးဆောင်တွေရဲ့နာမည်တွေနဲ့လိပ်စာတွေပြီးတော့အတင်းတော်ပိုင်ွေဘလောက်ရှိတယ်လဲဘယ်မှာဟွက်ထားလဲပေါ့မင်းတို့မပြောဘူးဆိုရင်တော့တီဗီသားမှတ်ဆိုပြီးချင်းချောက်ကြတယ်အဲ့ဒီအချိန်တော့ကျွန်တော်အများကြီးမကြောက်ခဲ့မိဘူးကလေးဘွားတွေကကြာရတောင်းဝန်ယူခဲ့တာဒါကြောင့်သူတို့ကနှိပ်စက်မယ်ဆိုလဲကျွန်တော်ခံနိုင်မှာပါဆိုပြီးထင်ခဲ့တယ်ပြီးတော့ကျွန်တော်ကကိုတောင်အောင်ကိုလှုပ်ပြီးဖះကိုတစ္ဆာရှိတော့ကိုရောကျွန်တော်ကိုကာကွယ်မှာပါပေါ့ကျွန်တော်ကဘာမှထုတ်မပြောတော့အဲ့ခိုင်ရင်အိမ်နေတဲ့ကျွန်တော်ဝင်ထွက်နေတဲ့ပုံတွေနဲ့ထောက်လိုင်းဗီဒီယိုဖိုင်ကိုရဲတွေကထုတ်ပြတယ်ပြီးခဲ့တဲ့တလားနှစ်လအတွင်းကျွန်တော်သွားခဲ့တဲ့နေရာတွေအားလုံးကိုလည်းစည်ရင်းနဲ့ပြတယ်ပြီးတော့ဝန်ခံခိုင်းတယ်အဲ့လိုပြည်စုံတဲ့အထောက်အထားတွေကိုမြင်ရတော့ကျွန်တော်လည်းစိုးရိမ်တာပေါ့ကျွန်တော်ကဒါကိုညင်းမယ်ဆိုရင်တော့သူတို့ကယုံကြအောင်မှမဟုတ်ဘူးလို့စဉ်းစားမိရင်ဒါနဲ့ဖျားစီဆူတောင်းတယ်ကျွန်တော်ယူရလို့မဖြစ်အောင်တားဆီးပေးဖို့တောင်းလျှောက်တယ်ကျွန်တော်ကဘာမှထုတ်မပြောတော့
အရာရှိတယောက်ကဒေါသထွက်ပြီးမင်းကငါတို့ကိုမကြမ်းကြမ်းအောင်လှောက်ခိုင်းနေရတယ်တူတယ်ဆိုပြီးပြောတယ်ကျွန်တော်ကိုချီထားတဲ့တန်ကလတ်ထိုင်ကိုသူကတွန်းချလိုက်တော့ကျွန်တော်လည်းပက်လက်လန်သွားရောနောက်တော့စီထူးပြုံတစ်ခုထဲမှာမုံညင်းစီနဲ့တင်းမောဒန်းနလုံးကြီးကိုရောပြီးတော့ကျွန်တော်နှာခေါင်းထဲထိုးသွင်းကြတယ်မျက်လုံးတွေပေါ်မှာလည်းပုတ်တယ်အနံ့တော်တော်ပြင်းတာအသက်ရှူလို့မရတယ်လို့ခံစားရတယ်မျက်လုံးတွေကဆက်လုံးလို့ဖွင့်လို့မရအောင်ဘိုက်မှာလည်းမိတောက်နေတယ်လို့မျိုးပဲနောက်တော့ကျွန်တော်ကိုယ်အပေါ်ပိုင်းကအင်ကြီးတွေချွတ်ပြစ်ကြတယ်လက်နှစ်ဖက်ကိုနောက်ပြန်ကြိုးတုပ်ပြီးစောင့်ဆွဲကြတယ်သူတို့ပြင်းမှန်းသွားပြီဆိုရင်ကျွန်တော်ကိုခုံတစ်လုံးနဲ့ပင့်ပေးထားလိုက်တယ်ကျွန်တော်ကတော့နာရာတွေကိုတောင့်ခံပြီးတခွန်းမအောင်မပြောပါဘူးဒီနည်းနဲ့မအောင်မြင်တော့နောက်ထပ်ရရက်ဆက်ဆက်နီးတစ်ခုကိုတုံးနေဗျကျွန်တော်ကိုတန်ကလတ်ထိုင်မှာလက်ထိပ်ပြန်ခတ်ပြီးတော့ဝါယာကြိုးတွေယူလာကြတယ်ဝါယာကြိုးစားတစ်ဖက်ကိုကျွန်တော်ခြေမနှချောင်းမှာချီတယ်ကျန်တဲ့ကြိုးစားကိုကျင်စမ်းနဲ့ချိန်တယ်ပြီးတော့ကျွန်တော်ကိုရှော့တိုက်ထားရင်ရေခဲရည်တွေနဲ့လောင်းတော့တာပဲကျွန်တော်တကူလုံးအကြောတွေဆွဲကုန်တာပေါ့ကိုနှလုံးခုန်တန်အောင်တော့တဒုံဒုံနဲ့ကြားရတယ်ကျွန်တော်တီတော့မယ်လို့ပဲထင်လိုက်တာကျွန်တော်ကမနက်နနာရီအထိဆက်ပြီးနှိပ်ဆက်ကြတယ်နောက်နေ့ကျတော့ရဲတွေကကျွန်တော်ကိုလှိုးဝှက်စစ်ကြောရေးနေရာတစ်ခုစီခေါ်သွားတယ်အထဲကိုဝင်လိုက်တာနဲ့နေရာထဲမှာသွေးကွက်တွေကြီးမြင်ရတယ်ကြောက်စရာကြီးပါကျွန်တော်ကိုအဲ့ဒီနေရာမှာတီအောင်လောက်ကြတော့မလားဆိုပြီးတွေးရင်းနဲ့ကျွန်တော်တကယ်ကိုကြောက်သွားတယ်အဲ့ချိန်မှာရဲတယောက်ကဘာမှပြောညာမပြောနဲ့ကျွန်တော်လက်နှစ်ဖက်ကိုဆွဲပြီးတန်ကလထိုင်တစ်ခုမှဖတ်ထားခိုင်းတယ်။နောက်ပြီးတော့ကျွန်တော်ရောခုံရောကျမ်းမြင့်ပေါ်တွန်းချလိုက်တယ်။လက်ထိတ်ခတ်ထားတဲ့လက်ကဟုတ်တွေမှာဟတ်တက်ကွဲနေတဲ့တံရတွေရှိနေပြီသား။အဲ့ဒီကနေသွေးရဒစိမ့်စိမ့်ထွက်နေတာ။လက်နှစ်ဖက်ကလည်းဥပေါင်းနေလို့ဖောင်းကားနေတာ။ကျမ်းမြင့်ပေါ်စောက်တွန်းခံရတဲ့အချိန်မှာတီမတက်ကိုနာတာပါ။ကျွန်တော်တက်နိုင်တာဆိုလို့ဖျားစီအကြိမ်ကြိမ်ဆူတောင်းတာပဲရှိတယ်။နောက်တော့ရဲတွေကအတင်းတော်လောက်ကြံပြောထားတဲ့အလိန်ညာတွေကိုတောက်လျှောက်ရွတ်ပြတယ်။ဒီအလိန်ညာတွေကိုကြားရတော့ကျွန်တော်လည်းမခံမရနိုင်ဖြစ်ပြီးဒေါသထွက်လာတာပေါ့။ကျွန်တော်ထုတ်ပြောမှမဟုတ်ဘူးဆိုတော့သိတော့ရဲတယောက်ကစိတ်တူပြီးကျင်ဆက်ကိုယူလိုက်တယ်။ပြီးတော့ကျွန်တော်တကူလုံးမျက်နာရောဗစက်ပါမကြမ်းလိုက်တိုးတော့တာပဲ။အပြာရောင်မီးကတဖြက်ဖြက်နဲ့ကျွန်တော်မျက်လုံးကိုမဖွင့်ရဘူး။ဒါမှမဟုတ်ကျင်ဆက်ကတဖြက်ဖြက်မိသားကိုကြားတယ်ကျွန်တော်အသာမီးကျွမ်းတဲ့အနံ့ကိုလည်းရတယ်တော်တော်ယုံမှာပဲဟုတ်တယ်အဲ့ဒီအချိန်မှာရဲတယောက်ကစိတ်လွတ်တယ်လို့ဖြစ်သွားပုံရတယ်သူကပလတ်စတစ်အိတ်တစ်လုံးနဲ့ကျွန်တော်ခေါင်းဆွတ်လိုက်တာဗျကျွန်တော်အသက်ရှူကျက်တယ်လို့ဖြစ်တော့မှပဲပြန်ချွတ်ပေးတယ်နောက်တစ်ယောက်ကျတော့ကျွန်တော်ခန္ဓာကိုယ်အောက်ပိုင်းကိုရရက်ဆက်ဆက်ကမ်းလာတယ်အဲ့ဒီအချိန်မှာနောက်တစ်ယောက်ကလည်းတလမကွဲလောက်ရှိတဲ့တစ်သားထုပ်တစ်ချောင်းနဲ့ကျွန်တော်ဆရရောအဲ့ဒီတစ်ချိန်လုံးလဲဒေါသတွေနဲ့အော်ဟစ်နေကြတာငါတို့စီမှာနှိမ့်ဆက်တဲ့ပစ္စည်းပေါင်း100ကျော်ရှိတယ်မင်းတို့တစ်ခုချင်းနှိမ့်ဆက်ပြမယ်ဒီမှာတည်တဲ့လူတိုင်းကိုတွင်းနဲ့ပြစ်ချလိုက်တာပဲဘာပြဿနာမှမရှိဘူးမင်းကလုံးဝထုတ်မပြောဘူးဆိုရင်1800နှစ်ကနေ1000နှစ်အထိကြာမှာပဲအရိုက်ခံရလို့မတန်ဆွမ်းဖြစ်သွားရင်တော့ထောင်ကတော့ကြာအောင်မှာပဲပြန်လွင့်ရင်လေတဘောအလုံးနေပြမှာမဟုတ်ဘူးနော်ဆိုတာမျိုးတွေပေါ့ဒါကိုကြားတော့ကျွန်တော်လဲတော်တော်ဆိုရင်ပြီးစဉ်းစားတယ်။တေကောင်ပေါင်းလဲအရိုက်ခံလို့မတန်ဆွမ်းဖြစ်သွားရင်ငါ့ဘဝကိုဘယ်လိုရှေ့ဆက်မလဲ။ငါကွန်ပျူတာတွေကအချက်လက်တွေအားလုံးရထားပြီလို့အဲ့ဒီရဲတွေကပြောတယ်။ဒီတော့ငါမပြောဘူးဆိုလဲသူတို့ကတခြားသူတွေကိုသွားဖမ်းတဲ့အခါငါကဖော်ကောင်လောက်တာလို့ပြောမှာပဲ။အတင်းတော်တွေကလူတိုင်းလဲငါ့ကိုမုန်းကုန်ကြမှာ။ငါမျက်နှာလည်းမပြနိုင်တော့ဘူးပေါ့။တို့တို့ယုံစရာကောင်းကြတာပဲ။ဟုတ်တယ်။တို့တို့ယုံမှန်ကြတယ်။ရဲတွေခဏနားတဲ့အချိန်ရောက်တော့ကျွန်တော်မျက်နှာတစ်ခုလုံးဆူဆူဝါးဖူးယောင်နေတာကိုခံစားမိတယ်မျက်လုံးတွေလည်းယောင်ကိုင်းပြီးပိတ်တယ်လို့ဖြစ်နေတော့ဘာမှမမြင်ရသလောက်ပဲလက်ကဝတ်တွေမှာသူရစိတ်ထွက်နေတယ်တစ်ခုလုံးမှလည်းမီးကျွမ်းထားတာကြီးပဲနှလုံးခုန်တန်နှေးလာတဲ့အပြင်အသက်ကိုမနှဲရှူနေရမှလည်းသိတယ်ကျွန်တော်တည်ရတော့မယ်ပေါ့အဲ့ဒီအချိန်မှပဲအရာရှိတစ်ယောက်ကပြောတယ်ကွန်ပျူတာကျွမ်းကျင်သူတွေရောက်လာလို့ကျွန်တော်ကွန်ပျူတာတွေရဟာတွေအားလုံးဝင်လို့ရသွားပြီပေါ့ကျွန်တော်လည်းရုပ်တရက်ကြောက်စိတ်တွေဖြစ်လာတယ်စ
စိတ်ထဲမှာလဲတွားပြီအဲ့ဒီထဲမှာခေါင်းဆောင်တွေအကျိုးဆောင်တွေအချက်လက်တွေရှိတယ်အသင်းတော်အဖွဲ့ဝင်စင်းရင်နဲ့အသင်းတော်ငွေစင်းရင်လဲပါတယ်ဆိုပြီးတွေးလိုက်တယ်ကျွန်တော်လဲခြောက်ခြားသလိုဖြစ်ပြီဘာဆက်လို့မှမသိတော့အဲ့ဒီညနေမှာရဲတွေကအခန်းထဲမှာတုံးချောင်းတောက်တစ်ခုထောင်းတယ်ကျွန်တော်လဲလက်ပြန်ကြိုးတင်းတင်းတုပ်ပြီအဲ့ဒီတုံးချောင်းတောက်မှာတန်းလန်းဆွဲထားကြတယ်ကျွန်တော်ကကြမ်းပြင်းနဲ့နှစ်ပီလောက်အကွာမှာတွဲလောင်းဖြစ်နေတာပေါ့သူတို့ကကျွန်တော်ကိုဟိုဘက်ဒီဘက်လွှဲနေကြသေးတာသူတို့တစ်ခါလွှဲလိုက်တိုင်းကျွန်တော်လက်တွေကတိမ်မတက်နာတယ်ချွေးသေးတာမျက်နှာကနေတလိမ့်လိမ့်ကျလာတာအဲ့ဒီအချိန်မှာပဲဟိုရဲတယောက်ပြောဘူးတော့စဉ်းစားမိတယ်ကျွန်တော်ရိုက်လို့တည်သွားလေပြဿနာမရှိဘူးမတန်ဆွမ်းဖြစ်သွားရင်တော့ထောင်ချအောင်မှာပဲဆိုတာလေအဲ့ဒီလိုအဖြစ်မခံနိုင်ဘူးလို့ခံစားမိလာတယ်စင်လဲစဉ်းစားတယ်ငါဒီမှာတည်သွားရောငါသက်30ပဲရှိသေးတယ်ရိုက်ခံရပြီးတည်သွားရင်အလကားပဲမတန်ဆွမ်းဖြစ်သွားလို့အလုံးမလုံးနိုင်ဘူးဆိုရင်လဲငါဘယ်လိုအသက်ဆက်မလဲသူတို့ကငါကွန်ပျူတာကနေအကုန်လုံးရသွားပြီဆိုတော့ငါဝန်ခံခံမခံခံဘာမှမထူးငါနည်းနည်းပြောပြလိုက်ရင်ငါ့ကိုတေးအောင်လှုပ်ချင်မှလှုပ်မှာပေါ့ဒါပေမဲ့နောက်တော့စဉ်းစားမိပြန်အောင်ငါအဲ့လိုလုံးလို့မဖြစ်ဘူးယူတာလို့ဖြစ်သွားမှာပေါ့တည်ရတာပေါ့စိတ်ထဲမှာဒီအတိုင်းဆက်ပြီးအငင်းခုန်ဖြစ်နေတယ်ယူတာလို့ဖြစ်မဲ့အစားအသေးခံလိုက်မယ်ဆိုပြီးဖျားစီဆူတောင်းဘူးပဲမဲ့အချိန်ကြာလာလေနာကျင်တာတွေကပိုဆိုးလာလေပဲအဲ့ဒီနေ့မနက်2နာရီ3နာရီလောက်ကြာတော့ရဲတို့နှိပ်စက်တာကိုကျွန်တော်တကယ်ဆက်မခံနိုင်တော့လူကလုံးဝပြိုဆင်းသွားတယ်အသင်းတော်နဲ့ပတ်သက်တဲ့အချက်လက်တွေပြီးမယ်လို့သဘောတူလိုက်တယ်အဲ့တော့မှကျွန်တော်အောက်ပြန်ချပြီးတယ်ကျမ်းမြေမပြောင်းရောက်တော့လုံးဝမလှုပ်နိုင်ဘူးအဲ့ဒီတိုင်းပဲလဲနေတာလက်တွေကထိလို့ထိမှန်မသိတော့ဘူးအဲ့ခံရေးအိမ်နဲ့အိမ်ရဲ့တိုက်ခန်းနံပါတ်တွေအလွာတွေကိုရဲတွေကအတီးပြုတ်ခိုင်းနေကျွန်တော်လည်းဟုတ်ကြောင်းဝန်ခံရတာပေါ့ကိုညီကမောင်နှမတွေကိုတစ္ဆာဖောက်မိတယ်အဲ့ဒီအချိန်မှာကျွန်တော်စိတ်ကဘာမှမမသိတော့ဘူးအယောင်ယောင်အမားမားတွေဖြစ်နေတာဆူဆူဝါးတွေဖြစ်တော့မယ်လို့ပဲထင်မိတယ်ဖခင်ရဲ့ဒီနုကပတ်တော်တွေကခေါင်းထဲဝင်လာတယ်ငါအိနှလုံးကိုကြေကွဲစေသူမိသူမဆိုငါထံမှဒုတိယအကြိမ်တန်ညာမှုရလိမ့်မည်မဟုတ်ဖခင်ကိုကျွန်တော်တစ္ဆာဖောက်မိပြီသူ့စိတ်တဘောတော့ပုံကံပြစ်မှားမိပြီဆိုတာအရှင်းဆုံးသိလိုက်တယ်ကိုရောကျွန်တော်ကိုထပ်ပြီးခွင့်လွှတ်တော့မှမဟုတ်ဘူးပေါ့ရှင်ထဲမှာလည်းတကယ်ကိုနာကျင်တဲ့အပြင်ကိုကိုကိုလည်းလုံးလုံးမုန်းမိတယ်။ငါဘာလို့သူတို့ကိုတစ္ဆာဖောက်မိတာလဲ။ငါသာအားတင်းပြီးတော့နည်းနည်းပို့ပြီးတောင်းခံလိုက်မယ်ဆိုရင်အဆင်ပြေချင်းပြေသွားမှာဆိုပြီးတွေးမိတယ်။ကျွန်တော်လည်းအပြစ်ဆက်ရောနောင်တရောရလို့မဆုံးတော့ဘူး။အဲ့ဒီနောက်ပိုင်းရဲတွေကဘလို့ပဲစ조사조사ကျွန်တော်ဘာမှမပြောတော့ဘူး။ဖေးရနဲ့ကိုညီကိုမောင်နှမတွေကိုတစ္ဆာဖောက်မိတာယူရလို့အဖြစ်မျိုးရောက်တာခွင့်မလွတ်နိုင်စရာမျိုးလုံးမိတာတွေကိုနောက်ပိုင်းမှာစဉ်းစားမိတိုင်းတော်တော်ကြီးကိုစိတ်ဒုက္ခရောက်ရပါတယ်ကျွန်တော်ယုံကြည်ခြင်းလမ်းကြောင်းကအဆုံးသတ်သွားပြီလို့ပဲခံစားခဲ့ရတယ်တင်မိတ်ကျသွားသလိုမျိုးပါပဲကျွန်တော်အနေနဲ့ထောင်ထဲမှာပဲအချိန်မရွေးတည်သွားနိုင်တယ်ပေါ့နောက်တော့မမျှော်လင့်တာတခုဖြစ်လာတယ်ကျွန်တော်အဖမ်းခံရပြီး၄ရက်မြောက်နေ့မနက်9နာရီကြော်ကြော်လောက်ပေါ့ဆောင်နေတဲ့ရဲတွေလည်းနှစ်နှစ်ချာချာအိပ်ပျော်နေကြတယ်။ကျွန်တော်ကခြိထားတဲ့ကြိုးကိုတိတ်တိတ်လေးဖြေးပြီးပရင်ပေါက်ကနေခုံချလိုက်တယ်။ဘုရားသခင်ကျေးဇူးတော်ပါပဲ။ဘုရားသခင်ကျေးဇူးတော်ပါပဲ။တော်တော်ခက်ခက်ခဲခဲကြိုးစားပြီးတော့မှညီကိုတယောက်ရဲ့အိမ်ကိုရောက်သွားတယ်။အတင်းတော်ခေါင်းဆောင်စီကိုလည်းချက်ချင်းပဲစာရေးပြီးပြောလိုက်တယ်။အင်ရှင်နှစ်ယောက်အကြောင်းကျွန်တော်သတင်းပေးလိုက်တာတွေ။သူတို့အနေနဲ့ချက်ချင်းသတိထားဖို့လိုတာကိုပြောပြဖို့တွေပေါ့။ကောင်းတာပေါ့။နောက်တော့ခေါင်းဆောင်ကကျွန်တော်ကိုလုံခြုံတဲ့နေရာတစ်ခုမှာတဲဖို့စီစဉ်ပေးတယ်။ကိုယ်စွန့်စားပြီးလက်ခံခြင်းနဲ့အသင်းတော်ဝင်တယောက်ကိုမြင်ရတော့ကျွန်တော်ရင်ထဲမှာမကောင်းကျွန်တော်ကဖခင်သခင်နဲ့ညီကိုမောင်နှမတွေကိုတစ္ဆာဖောက်ထားတာလေကျွန်တော်ကယူရလို့ဖြစ်နေပြီ No, but do I'm a... Let me come, then, no.
ကိုမျက်နှာကိုတခြားနီကိုမောင်နှမရစီပြလို့မရတော့ဘူးလေဖေရရဲ့ဒီနှုတ်ကပတ်တော်တွေကိုကျွန်တော်ဖတ်ခဲ့တယ်တို့ရရင်ဆင်းရဲဒုက္ခကြီးစွာခံစားရခြင်းများတွင်ငါအပေါ်ဆိုးဆင်းမြတ်တစ္ဆာမဆောင်ခဲ့သူများအားငါနောက်ထပ်တနာကျင်နာမှုပြီးတော့မီမဟုတ်ငါဤတနာကျင်နာမှုသည်ယခုအထိသာအကျုံးဝင်ကြောင်းကိုငါရှင်းလင်းစေမည်ထို့ပြင်တစ်ချိန်ကငါကိုတစ္ဆာဖောက်ခဲ့သူမိသူကိုမြငါနှစ်သက်ခြင်းမရှိသူတို့မိတ်ဆွေများအပေါ်တစ္ဆာဖောက်သူများနှင့်တာရွေ့ဝင်ငါပတ်သက်လို့ခြင်းမရှိသူသည်မိသူဖြစ်စေဤသည်မှာငါဤစိတ်နှင့်သဘောထားဖြင့်ဖြစ်သည်ငါဤနှလုံးကိုကြည်ကွဲစေသူမိသူမဆိုငါထံမှဒုတိယအကြိမ်တက်ညာမှုရလိမ့်မည်မဟုတ်ထို့ပြင်ငါပေါ်တစ္ဆာရှိလာတော်သူမိသူမဆိုငါဤနှလုံးသားတွင်ထာဝရတည်ရှိနေမည်ဖြစ်ကြောင်းသင်တို့ကိုငါပြောကြားရမည်ဒီစကားတွေကကျွန်တော်အရင်ကနေကြိုင်လှုပ်လိုက်သလိုမျိုးပဲစကလုံးတိုင်းကနာကျင်လောက်အောင်ထိုးနှက်တာပါစင်းရဲဒုက္ခတွေအတွင်းမှာဘုရားကိုတစ္ဆာမဲ့တဲ့အဲ့လိုလူကကျွန်တော်ပဲလေဖះရောက်တစ္ဆာဖောက်ပြီးကိုမိတ်ဆွေတွေရဲ့အကျိုးမျက်နှလွဲကဲပြစ်လုပ်ခဲ့တဲ့အဲ့လူလူကကျွန်တော်ပဲဖះရဲ့စိတ်နှလုံးကိုကွဲကြည့်စေတဲ့အဲ့လူလူကကျွန်တော်ပဲကျွန်တော်ကတတ်တိမရှိခဲ့တဲ့ကောင်မှာဖះနဲ့ညီကောင်မောင်နှမတွေကိုလည်းတစ္ဆာဖောက်ခဲ့တယ်ဖះရဲ့စိတ်သဘောထားကိုလည်းပြင်းပြင်းထန်ထန်ပုံကံပြင်မှားခဲ့တယ်ကျွန်တော်ကဖះရဲ့တက်ညာမှုကိုလုံးဝထပ်ရတော့မှာမဟုတ်ဘူးဖះရဲ့အပြစ်ဒဏ်ပေးမှုကိုပဲတေချာပေါက်ရတော့မယ်အဲ့ဒါကိုတွေးမိလေလေပူပြီးဝမ်းနဲ့မိလေပါပဲမျက်ရည်တွေလည်းမထိနိုင်တော့တရနေ့လောက်ကြတော့ကျွန်တော်တရင်ပြေးလိုက်မိတဲ့အိမ်တင်ရအမကြီးတယောက်အဖမ်းခံရပြီသူ့အိမ်လဲရှာဖွေခံရတယ်လို့ကြားတယ်သူကကျွန်တော်ကိုစွန့်စွန့်စားစားလက်ခံပြီးစောင့်ရှောက်ခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်ကသူ့ကိုတစ္ဆာဖောက်မိပြီလေစီစီဘီကခရီးရနေပေါ်ဘလောက်ရက်ဆက်မှန်းကျွန်တော်ကောင်းကောင်းသိတယ်ကျွန်တော်ကိုယ်တိုင်လည်းအနှိမ့်ဆက်ခံခဲ့ရပြီဒါပေမဲ့ကျွန်တော်ကကို့အသက်မသိအောင်အဲ့ဒီအမောင်နတ်ဆိုးတွေလက်ထက်အပ်လိုက်တာပဲတကယ်ကိုယုံမာတဲ့လို့ရပါကို့မျက်နှာကို၄-၅ချက်လောက်ခက်ပြင်းပြင်းရိုက်လိုက်တယ်ပြီးတော့ကိုဖះရှေဝစ်စင်းပြီးဆူတောင်းတယ်ဖះတခင်ကိုရောကိုညီကိုမောင်နှမတွေကိုကျွန်တော်တစ္ဆာဖောင်းမိပါပြီကျွန်တော်ကလူသားတော့မဟုတ်တော့ပါဘူးမရှင်တန်တိုက်ပါဘူးချိန်စဲခြင်းနဲ့အပြစ်ဒဏ်ပေးခြင်းကိုခံရသင့်ပါတယ်ကျွန်တော်တည်ဆုံရရင်တော့ကိုရောဖြောင်းမဲ့ခြင်းပဲဖြစ်ပါလိမ့်မယ်ပေါ့ကျွန်တော်အတွက်ငြိမ်းချမ်းမှုဆိုတာလုံးဝရှာမတွေ့နိုင်ခဲ့ဘူးအမြင်နဲ့စိတ်ဆင်းရဲခဲ့ရတယ်ညဆိုအိမ်မဆိုးတွေနဲ့မကြမကြလန့်နိုးလာတယ်။အမြင်နဲ့လည်းစဉ်းစားနေမိတယ်။ငါကဘလို့လို့ဖះကိုတစ္ဆာဖောက်ပြီးယူဒါတယောက်ဖြစ်လာတာလဲ။ယုံကြည်လာတဲ့နှစ်တွေတစ်လျှောက်လုံးငါကဖះအတွက်ကိုမိသားစုရောအလုပ်ကိုပါဆွန့်လွှတ်ခဲ့တာပါ။ငါတောင်းဝန်ကဘလောက်အနေရများများလုံးဝအရှုံးပေးခဲ့တာမဟုတ်ဘူး။ဘလို့ဖြစ်ပြီးငါညာရင်းချင်းပဲဖះကိုတစ္ဆာဖောက်ပြီးယူဒါတယောက်ဖြစ်သွားတာလဲ။ငါဘာလို့အဲ့လိုလုပ်ခဲ့တာလဲပေါ့။အပန်းခံရပြီးပြီချင်းတော့ကျွန်တော်ကတက်တည်ရက်တည်ခြင်းတည်းရဲ့ဒါမှမရဲဆက်ဆက်နှိမ့်ဆက်ခံရပြီးအသက်အနည်းရှိလာချိန်မှာကြောက်စိတ်နဲ့နောက်တွန့်သွားတာပါအနန္တတကူရှင်ဘုရားသခင်ပေါ်ယုံကြည်သူတွေကိုတက်ပြစ်လဲသူတို့ကအပြစ်ပေးမခံရအောင်ကျွန်တော်မတန်ဆွမ်းဖြစ်သွားရင်တော့ထောင်ချအောင်မှာပဲဆိုပြီးရဲတွေပြောတာကိုကြားမိတော့လဲမတန်ဆွမ်းဖြစ်သွားရင်ကို့ဘဝကိုဘယ်လိုနေထိုင်မလဲဆိုပြီးကျွန်တော်ပူပန်ခဲ့တာပါကို့အသက်က30ပဲရှိသေးတော့တည်သွားခဲ့ရင်လကားဖြစ်မယ်ပေါ့သူတို့ကကျွန်တော်ကွန်ပျူတာရဲ့စကန်ဝတ်ကို follow ရပြီလို့အတင်းတော်ရဲ့အချက်လက်အားလုံးကိုအဲ့ဒီကနေရလိုက်ပြီလို့ပြောလာတော့လေစိတ်ထဲမှာအရှုံးပေးလိုက်တယ်ကျွန်တော်ကဝန်ခံခံမခံခံဘာမှမထူဘူးလို့ထင်မိတယ်သူတို့ကိုနည်းနည်းလောက်ပြောလိုက်တာအမှကို့အသက်ကိုကယ်နိုင်မယ်ပေါ့ကျွန်တော်ကတိတ်ခါမဲ့ပြီးယူရတယောက်ဖြစ်လာခဲ့တာပါဖះသခင်ကိုကျွန်တော်တစ္ဆာဖောက်မိတဲ့အဓိကအကြောင်းရင်းကကို့အသက်နဲ့ဘဝကိုတန်ဖိုးထားလွန်းတာတွေကြောင့်ပဲ
ကျွန်တော်ကဒုက္ခဆင်းရဲခံနိုင်တယ်ဖះအတွက်မြုံနှံထားတယ်ဆိုပြီးထင်ခဲ့ဘူးတယ်လေကျွန်တော်လိုလူမျိုးကဖះကိုဘယ်တော့မှတစ္ဆာမဖောက်ဘူးပေါ့ဒါပေမဲ့အဖမ်းခံရနှိပ်စက်ခံရခြင်းလဲရောက်ရောကျွန်တော်အချိန်မှန်ပေါ်သွားတယ်ကျွန်တော်မှာတမာတရားရဲ့စစ်မှန်မှုကိုဖះကိုအစ်စ်မှန်ယုံကြည်ခြင်းရောလုံးဝမရှိဘူးဆိုတာအဲ့ဒီအချိန်မှာမြင်သွားတယ်စံတတ်မှုတွေဆင်းရဲဒုက္ခတွေကြုံပြီဆိုရင်ကျွန်တော်ကဖះကိုအချိန်မရွေးခုခံပြီးတစ္ဆာဖောက်နေတတ်တယ်ကျွန်တော်လက်သေးမှာကိုကြောက်တတ်တဲ့ကိုယ့်ပြဿနာကိုဖြေရှင်းဖို့ဆိုပြီးဖះနှုတ်ကပတ်တော်တွေကိုလိုက်ဖက်ကြည့်တယ်။ဒါကိုကျွန်တော်ဖတ်မိပါတယ်။လူသားတစ်ရက်လုံးတွင်အနန္တတကုရှင်ဤမျက်လုံးထဲ၌ဂယုဆိုင်မခံရသူဟုသည်မိသူရှိသည်။အနန္တတကုရှင်မှကြိုတင်ပြထန်းထားခြင်းအလယ်၌မနေထိုင်သူမိသူရှိသည်။လူသား၏အတတ်နှင့်သေခြင်းသည်သူကိုယ်တိုင်ရွေးချယ်ချက်ဖြင့်ဖြစ်ပေါ်သလို။လူသားသည်သူကိုယ်တိုင်ကံကြမ္မာကိုချုပ်ကန်ထားသလို။များစွာသောလူတို့သည်တေမင်းကိုအော်ခေါ်ကြတော်လဲ၎င်းသည်သူတို့ထံမှဝေးကွာနေ၏လူအများသည်ဘဝတွင်တန်ဆွမ်း၍တေခြင်းကိုကြောက်ရွံ့သူများဖြစ်လိုကြတော်လဲ၎င်းတို့အားတေမင်း၏အတုတရားနှက်သောကြောက်အတွင်းသို့တွန်းချနေလျက်၎င်းတို့၏တေခြင်းသည်၎င်းတို့မသိဘဲချင်းကပ်လာနေ၏လူတို့သည်၎င်းတို့၏ဘဝကိုဆက်ကပ်ပူဇော်ရန်အစဉ်သင်ရှိသည့်အခါအရာခတ်သိမ်းသည်အသေးအဖွဲဖြစ်သွား၍မိသူများ၎င်းတို့ထက်တပန်းသာ၍မရနိုင်ပေမိသည့်အရာသည်အသက်ထက်သာ၍အရေးကြီးနိုင်သည်ထို့ကြောင့်စာတန်သည်လူတို့အထဲတွင်တာ၍မလုံဆောင်နိုင်တော့ပေ၎င်းသည်လူသားနှင့်မိသည့်အရာမျှမလုံနိုင်ပေဇာတိပဂတိ၏အဓိပ္ပာယ်တတ်မှတ်ချက်တွင်ဇာတိပဂတိသည်စာတန်၏ဖြည့်ဆည်းခြင်းကိုခံရသည်ဟုဆိုထားတော်လဲလူတို့သည်မိမိတို့ကိုယ်ကိုစစ်မှန်စွာပေးဆက်၍စာတန်၏တွန်းအားပေးခြင်းမခံရပါကမိသူမျှ၎င်းတို့ထက်တပန်းတာ၍မရပေကျွန်တော်တို့ရဲ့တည်ခြင်းရှင်ခြင်းအပါအဝင်အရာခတ်သိမ်းရကိုရောလက်ထဲမှာရှိတယ်ဆိုတာကိုဖះနှုတ်ကပတ်တော်တွေကြောင့်ကျွန်တော်နားလည်မိတယ်ဟုတ်တယ်ရိုင်းနှက်ခံရပြီးမတန်ဆွမ်းမဲ့ဖြစ်ဖြစ်ကျွန်တော်သေးပြီဆိုရင်ကျွန်တော်အသက်တာဘလို့ပဲရှိရှိအားလုံးဖះကကြိုတင်ပြထန်းထားတာပါဟုတ်တယ်ဗောအရာအားလုံးကဖះစီရပဲလာတယ်ကျွန်တော်အနေနဲ့သေးသေးရှင်းရှင်းဖះရဲ့အစီအစဉ်တွေကိုပဲနာခံသင့်တယ်ကျွန်တော်ကစာတန်ကြောင့်တည်တန်းစီရင်ခံရတယ်ဆိုရင်တော့ဖះအတွက်တက်တည်ရည်တည်နိုင်တယ်ဆိုရင်အတိတ်ပဲရှိတဲ့တည်ခြင်းမျိုးဖြစ်မှာပါသခင်ယေရှုပြောခဲ့တာကိုကျွန်တော်သတိရလိုက်တယ်။အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်။အကျဉ်သူသည်ငါ့ကြောင့်အသက်ရှုံး၏ထိုသူသည်အသက်ကိုတွေးလိမ့်မည်။အာမင်။သခင်ယေရှုရဲ့တမန်တော်တွေတပည့်တော်တွေအကြောင်းကျွန်တော်စဉ်းစားကြည့်တယ်။သူတို့တွေတော်တော်များဖခင်ရဲ့ဧဝံဂေလိကိုဖျံဝင်ဖို့ဖခင်အလိုတော်ကိုလှုပ်ဆောင်ဖို့အတွက်အသက်အသေးခံခဲ့ကြတယ်။သူတို့ရဲ့တည်ခြင်းတွေကိုဖခင်သခင်ကအမှတ်ရတယ်။သူတို့ကခန္ဓာကိုယ်ရတည်ဆုံးပေမဲ့သူတို့ဝိညာဉ်တွေကမတည်ဆုံးခဲ့ဘူး။ဒါမဲ့ဖះကိုကျွန်တော်တစ္ဆာဖောက်တာတခြားသူတွေကိုဖော်ကောင်လောက်တာယူရလို့ဖြစ်လာတာကြတော့သာဝရအရှက်ရစရာပါကျွန်တော်ကရှင်ရဲနဲ့တင်းနေတယ်လို့မျိုးပဲဝိညာဉ်မရှိတဲ့အလောင်းကောင်လမ်းလျှောက်နေတယ်လို့မျိုးပဲကျွန်တော်တစ္ဆာဖောက်မိတာကိုနောင်နာရတယ်လို့ကိုယ်မှန်မဲမှုကိုလည်းမုန်းခဲမိတယ်ရဲတွေကအသိန်းတော်ရဲ့အချက်လက်တွေကိုရသွားပြီလို့ယုံမိပြီးကိုယ်ဝန်ခံချက်ကဘာမှမထူးတော့ဘူးလို့ထင်ခဲ့မိတာကိုကျွန်တော်စဉ်းစားကြည့်တယ်ဒါမဲ့ကျွန်တော်လုံးဝမှားခဲ့တာပဲအစင်းနေတဲ့ငကားကြီးကနှိပ်စက်တာကိုကျွန်တော်ခံနေရတဲ့အချိန်မှာဖះသခင်ကြည့်တာကျွန်တော်သဘောထားပြီးတော့စာရန်ရှိမှကျွန်တော်တက်တည်ခံသလားဆိုတာတွေပဲဟုတ်တယ်ရဲတွေကအချက်လက်တွေကိုတကယ်ရရမရရကျွန်တော်အနေနဲ့မပြောခဲ့သင့်ဘူးကျွန်တော်ကရဲတွေကိုပြောလိုက်တယ်ဆိုတာစာတန်ကိုအလျှော့ပေးလိုက်တာပဲရှက်စရာကောင်းတဲ့အစွန်းထင်းတစ်ခုပဲဟုတ်တယ်ကျွန်တော်တမာတရားအာမထုတ်ခဲ့တာတွေဘုရားပေါ်စစ်မှန်တဲ့ယုံကြည်ခြင်းမရှိခဲ့တာတွေကိုမုန်းမိတယ်ကို့အသက်ကိုတက်မှတ်လွန်းတာတိတ်ခါတမာတွေမဲ့ခဲ့တာတွေကိုမုန်းခဲ့မိတယ်အဲ့ဒီနတ်ဆိုးအစင်းနေတဲ့နဂါးကြီးဆိုရင်ပို့ပြီးတော့မုန်းတီးမိတယ်သူကဖះနဲ့တမာတရားကိုအစွန်းစွန်ထိမုန်းတော့ကိုရောရွေးကောက်ထားသူတွေကိုဖမ်းဆီးနှိပ်စက်နေတာဖះကိုငင်းပယ်ပြီးတစ္ဆာဖောက်အောင်လူတွေကိုဖိအားပေးတယ်လူတွေကေတင်ခံရမယ့်အခွင့်အရေးတွေကိုလည်းဖျက်ဆီးတယ်ကျွန်တော်ကအစင်းနေတဲ့ငကားကြီးကိုအဆက်ဖျက်ပြီးဖះစီမှာပဲကို့အသက်ကိုစည်ဖို့ဆုံးဖြတ်လိုက်တယ်အာမင်ဖះသခင်ယေရှုတော်ပါပဲတခါတော့အောင်မြင်သူတွေရဲ့အတွေ့အကြုံနဲ့ပတ်သက်တဲ့တသက်ခံချက်ဆောင်းပါးတွေကိုကျွန်တော်ဖတ်မိတယ်အစင်းနေတဲ့ငကားကြီးနှိပ်စက်တာတွေကိုခံရတဲ့အချိန်မှာသူတို့အားလုံးကစားတန်းကိုအနံ့ယူပြီးတသက်ရက်တည်ဖို့အတွက်ဖះနှုတ်ကပတ်တော်တွေကိုအားကိုးခဲ့ကြတာပါကျွန်တော်လည်းပို့ပြီးတော့ရှက်မိတယ်သူတို့လည်းကျွန်တော်လိုနှိပ်စက်ခံယုံကြည်သူတွေပဲလေဒါဆိုသူတို့ကနာကျင်တာတွေကိုကြံ့ကြံ့ခံပြီးဘလို့များတက်တည်ရက်တည်နိုင်ခဲ့တာလဲကျွန်တော်ကတစ္ဆာဖောက်ယူဒတယောက်ဖြစ်လာအောင်ဘာဖြစ်လို့တကူကောင်းဆန်ပြီးအသက်ကိုတက်မဲ့လွန်ခဲ့တာလဲကျွန်တော်တစ္ဆာဖောက်ခဲ့တာစာရန်အတွက်ပြောစရာဖြစ်သွားတယ်ဆိုတာကိုတွေးမိလိုက်ရင်ယင်ဝါကိုဓာတ်နဲ့ထိုးခံရတယ်လို့ပါပဲအရန်ကိုနာကျင်ခဲ့ရတယ်ကိုကကိုလည်းခွင့်မလွန်နိုင်ခဲ့ဘူးတကယ်ကိုပြည့်သဘောခံစားခဲ့ရတယ်အဲ့ဒီအချိန်မှာပဲဖခင်ရဲ့ဒီနှုတ်ကပတ်တော်တွေကိုဖတ်မိတာပါလူအများစုသည်အပြစ်များကျူးလွန်ခဲ့ကြလေပြီ
ဥမာအဖြင့်အချို့သည်ဘုရားသခင်ကိုအစဉ်ခုခံခဲ့ကြသည်အချို့ကဘုရားသခင်ကိုစန့်ကျင်ပုံခံခဲ့ကြသည်အချို့ကဘုရားသခင်ကိုစောရကတက်သည့်စကားများပြောဆိုခဲ့ကြသည်အခြားသူများသည်အသင်းတော်ကိုစန့်ကျင်ပြီးဘုရားသခင်၏အိမ်တော်ကိုဆုံးရှုံးစေအောင်လှုပ်ဆောင်ခဲ့ကြလေသည်ဤလူတို့ကိုမိတို့ဆက်ဆံသင့်သည်၎င်းတို့၏ရလက်များကို၎င်းတို့၏တဘာဝဗီဇနှင့်မယမကလှုပ်ဆောင်သောအပြုအမူအရအဆုံးဖြတ်ပေးလိမ့်မည်ဖြစ်သည်ဘုရားသခင်သည်လူအသီးသီးကိုထိုအချိန်ကပတ်ဝန်းကျင်နှင့်ဆက်ဆက်အကြောင်းအရာတကယ့်အချိန်ဤလူတို့၏လောရက်များပြီးလင်၎င်းတို့၏အပြုအမူနှင့်ထုတ်ဖော်ပြသမှုများအရာဂိုင်းတွဲဖြည့်ရှင်း၏ဘုရားသခင်သည်မိသူကိုမျှဘယ်သောအခါမျှမတရားသဖြင့်ဆက်ဆံလိမ့်မည်မဟုတ်ဤသည်မှာဘုရားသခင်၏ဖြောင့်မတ်ခြင်းတရားဖြစ်သည်အဲ့နောက်မှာတရားဟောချက်တစ်ခုကနေဒါကိုလည်းဖတ်မိတယ်ဖန်စီခံရပြီးနောက်မှာအာနယ်ပြောင်းညံ့မှုကြောင့်အနည်းငယ်တစ္ဆာဖောက်တတ်တဲ့လူတချို့ရှိတယ်။သူတို့ကစာတန်အတွက်အစီခံတာတော့မဟုတ်ဘူး။သူတို့စိတ်နှလုံးတွေထဲမှာဖျားကိုယုံကြည်ပြီးဆူတောင်းနေကြတော့မယ်။သူတို့တစ္ဆာဖောက်တာဝိညာဉ်အတ္တမှာမရင်ကျက်သေးလို့ဇာတိပဂတိပြောင်းညံ့လို့ပါ။ဒါပေမဲ့သူတို့ကလုံးလုံးတစ္ဆာဖောက်တာမျိုးစာတန်အတွက်အစီခံတာမျိုးတော့မဟုတ်ဘူး။ဒါဟာသူတို့တွေတက်တဲ့ယက်တီထားတဲ့ပမာဏနဲ့ညီမျှတယ်။ဖန်စီခံရတာနဲ့တပြိုင်နက်အတင်းတော်နဲ့ညီကိုမောင်နှမတွေကိုလုံးလုံးတစ္ဆာဖောက်သူတွေညီကိုမောင်နှမတွေကိုဖန်စီဖို့အတွက်အစင်းနေတဲ့နဂါးကြီးနဲ့ပူးပေါင်းသူတွေဖျားသခင်ကိုနောက်ထပ်မယုံကြည်တော့ပါဆိုတဲ့ဝန်ခံကတိတွေကိုတော့လက်မှတ်ထိုးသူတွေဒီလိုလူတွေကတော့လုံးလုံးဖယ်ရှင်းခံရမှာဖြစ်တဲ့အပြင်ဖျားရဲ့ကျိန်ဆဲခြင်းကိုမုတ်ချခံကြရတယ်ဟိုရင်ကတော့ထောင်ချခံရစဉ်မှာအာနဲ့ပြောင်းရမှုကြောင့်အနှဲငယ်တစ္ဆာဖောက်ခဲ့ကြတဲ့ညီကိုမောင်နှမတချို့ရှိခဲ့ဘူးတယ်နောက်ပိုင်းမှာတရင်ကအတိတရားကြောင့်သူတို့လည်းနောင်နာကြီးစွာရခဲ့ကြတယ်ဝမ်းနဲ့ငိုကြိုးပြီးကိုကိုကိုယွန်ရှာသွားကြတယ်သူတို့အပြည့်အံပေးဖို့ဖျားသခင်ရှေ့မှာတစ္ဆာကတိပြုခဲ့ကြတယ်။ဖျားကိုကျေနပ်စေမဲ့တသက်ခံချက်မျိုးခံယူရရှိစေဖို့သူတို့အချိန်နေဇိုးတွေနဲ့နောက်တစ်ခါကြောင်းခွင့်ပေးဖို့ကိုရော့ကိုတောင်းလျှောက်ခဲ့ကြတယ်။သူတို့တွေကဖျားသခင်ကိုအဲ့လိုပုံစံအတိုင်းမကြခဏဆူတောင်းခဲ့ကြတော့နောက်ဆုံးတမန်တော်အားထုတ်နိုင်ပြီးသူတို့တာဝန်တွေကိုပုံမှန်ပြန်လုပ်နိုင်ခဲ့တယ်။တန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ကိုတော့ပိုင်ဆိုင်လာကြတယ်။အဲ့လိုလူတွေဟာအမှန်တကယ်နောင်တရပြီးယောသားသူတွေဖြစ်တယ်။ဖျားကသူတို့ပေါ်တနာကရုဏာရှိပါလိမ့်မယ်။အာမင်။ဖျားသခင်ကျေးဇူးတော်ကြီးပါဘုရား။ဒီစကားတွေကြောင့်ကျွန်တော်တကယ်စိတ်လှုပ်ရှားသွားတယ်။ငိုနေတာကိုလည်းမရက်နိုင်ခဲ့ဘူး။လူတယောက်ပေါ်ဖရာရဲ့စီစစ်တတ်မှတ်မှုဆိုတာအဲ့လိုပြုတဲ့ပြစ်မှားမှုတွေရဲ့အတိုင်းအတာနဲ့အမှန်တကယ်နောင်တရရဲ့လားဆိုတာတွေကိုအခြေခံတာပါ။ကိုရောကပြစ်မှားမှုတစ်ခုတည်းအပေါ်အခြေခံပြီးလူတွေရဲ့အဆုံးသက်ကိုမဆုံးဖြတ်ပါဘူး။ဟုတ်တာပေါ့။ဖရာရဲ့စိတ်သဘောထားကဘလောက်ဖြောင့်မတ်တယ်ဆိုတာကိုမြင်ခဲ့ရတယ်။ရောက်ကျေးဇူးတင်လိုက်တာ။သူ့ရဲ့ဖြောင့်မတ်ခြင်းဆိုတာလူတွေအတွက်တရားစီရင်မှုရောတနာကရုဏာရောပါဝင်ပါတယ်။ဖះနဲ့ညီကောင်မောင်နှမတွေကိုတစ္ဆာဖောက်ခြင်းဆိုတဲ့ကြီးလေးတဲ့ပြင်မာခြင်းတစ်ခုကိုကျွန်တော်ကကျူးလွန်ခဲ့တာပါ။ဒါပေမဲ့ဖះကကျွန်တော်ကိုမဖယ်ရှားပစ်ခဲ့ဘူး။နောင်နာရခွင့်ကိုပေးခဲ့တယ်။ကျွန်တော်ကိုအသိဉာဏ်ပေးလမ်းပြခဲ့တဲ့အပြင်သူ့အလိုတော်ကိုလည်းနားလည်ခွင့်ပေးခဲ့တယ်။ဖះသခင်ကကျွန်တော်တို့တဦးချင်းစီအတွက်အကြီးမားဆုံးကယ်တင်ခြင်းကိုယူဆောင်ပေးတယ်။ဟုတ်တယ်။စေတနာကြီးမားလွန်းလှပါတယ်။အားကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျွန်တော်နောင်နာနဲ့အပြစ်စိတ်ကတော့ကြီးသွားတယ်။ဖះကိုအများကြီးပြန်ပေးဆက်ရမယ်လို့ခံစားမိတယ်။ရင်ထဲမှာလည်းဆုံးဖြတ်လိုက်တယ်။CCP ကြောင့်ငါထပ်ပြီးအဖမ်းခံရမယ်ဆိုရင်ငါအသက်ကိုစတဲ့ဖို့အတင်မယ်ရဲတွေကတေးတဲ့အထိနှိမ့်ဆက်ရင်တော့ငါတက်တရက်တည်သွားမယ်စာတန်လည်းအဆက်ကွဲစေမယ်ပေါ့အာမင်တလနှစ်လလောက်ကြာတော့အတင်းတော်ကကျွန်တော်ကိုနောက်ထပ်တာဝန်တစ်ခုယူဖို့စီစဉ်ပေးပါတယ်ကျွန်တော်တော်တော်ကိုစိတ်လှုပ်ရှားသွားတယ်ဖခင်ကိုကျွန်တော်တစ္ဆာဖောက်ခဲ့တာသူ့အတွက်ဝမ်းနည်းစရာပါဒါပေမဲ့ကြီးလုံးနဲ့တီးခန့်ခြင်းတွေတနာကရုဏာတွေနဲ့ကိုရောကျွန်တော်ကိုနောင်တရခွင့်ပေးတာပဲကိုရောချစ်ချင်းကိုပြန်ဆက်ဖို့အဲ့ဒီအခွင့်အရေးကိုတန်ဖိုးထားပြီးတော့ကိုတောင်ဝမ်မှာအစွမ်းကုန်လုံးဆောင်ရမယ်ဆိုတာကျွန်တော်သိလိုက်တယ်။ဘုရားသခင်ကျေးဇူးတော်ပါပဲ။2012ဒီဇင်ဘာလဘာမှမကြလိုက်ဖဲရောက်လာတယ်။ CCP ကလည်းနန္ဒကုချင်းဘုရားသခင်အသင်းတော်ကိုဖမ်းဆီးဖိနှိပ်ဖို့နောက်ထပ်စစ်စင်ရေးတစ်ခုစတယ်။သူတို့ကညီကောင်မောင်နှမတွေအများကြီးကိုဖမ်းဖို့ဖုံးအားတဆင့်စောင့်ကြည့်တာတွေနောက်ရောက်ခံလိုက်တာတွေကိုတုံးလာတယ်။ဒီဇင်ဘာ18ရက်မှာပေါ့ကျွန်တော်နဲ့အတူတာဝန်ယူတဲ့ညီမနှစ်ယောက်ကသူတို့ဖုံးတွေကြားပြတ်နားထောင်ခံရပြီးအဖမ်းခံလိုက်ရတယ်။နောက်တိတ်မကြခင်မှာခေါင်းဆောင်နဲ့အဖမ်းခံရတယ်။အဲ့ဒါတွေကိုကြားတော့ကျွန်တော်လဲတကယ်ကြောက်လန့်လာတယ်။ကျွန်တော်လဲ CCP ရဲ့စောင့်ကြည့်မှုအောက်မှာရောက်နေဖို့များပြီ။အချိန်မရွေးအဖမ်းခံရနိုင်ပြီဆိုတာကိုသိတယ်။ထပ်အဖမ်းခံရင်ကျွန်တော်အသက်ရှင်မအောင်မလားတော့မသိဘူး။အဲ့ဒီအတွေ့နဲ့ပဲကျွန်တော်တကယ်ကြောက်နေမိတယ်။ဒါပေမဲ့အရာအားလုံးကဖះရဲ့ခွင့်ပြုချက်နဲ့ဖြစ်ပျက်မှန်းလဲကျွန်တော်သိတယ်။ဟုတ်တယ်။ကျွန်တော်လည်းဖះစီဆူတောင်းတယ်။ကျွန်တော်ခန္ဓာအပေါ်ကြောက်ရွံ့မဲ့ဘေးကိုမစင်စားကျွန်တော်
ကျုံလာတဲ့အရေးကိုဖြေရှင်းပြီးကိုတောင်အောင်ကိုပဲအကောင်းဆုံးလုပ်ဆောင်ချင်ပါတယ်။ကျွန်တော်အဖမ်းခံရရင်တော့ကို့အသက်ဆုံးရှုံးခြင်းဆုံးရှုံးပါစေ။စာတန်အရှက်ရအောင်တက်တည်ရက်တည်ပါမယ်ပေါ့။ဟုတ်ကဲ့ကျေးဇူးတော်ပါပဲ။အဲ့လိုဆုတောင်းပြီးတော့ကျွန်တော်ပို့ပြီးတည်ငြိမ်လာတယ်။ပို့ပြီးငြိမ်အေးသွားတယ်။ပြီးတော့အသင်းတော်ရဲ့အလုပ်ကိုလည်းတည်တည်ချာချာစီစဉ်လာတယ်။ဖခင်ကျေးဇူးတော်ပါပဲ။နောက်တစ်လကျော်ကျော်လောက်ကြာတော့အသင်းတော်ရဲ့အလုပ်ကပုံမှန်အတိုင်းပြန်ဖြစ်သွားတယ်။ဖခင်ကျေးဇူးတင်လိုက်တာ။ဖခင်ကိုကျေးဇူးတင်ဒီအတွေ့အကြုံကနေကျွန်တော်သိလိုက်တာကလူတွေကကို့အကျိုးအတွက်အသက်မရှင်ပဲကို့တောင်အောင်ကိုပဲလှုပ်ဆောင်နိုင်နေဆိုရင်သူတို့ကိုယ်တွင်းမှာငြိမ်းချမ်းမှုငြိမ်းအေးမှုကိုတကယ်ခံစားရတယ်။သူတို့ရဲ့အသိစိတ်တွေလည်းငြိမ်းချမ်းနိုင်ပါတယ်။ဟုတ်တယ်ဗော။ဘုရားကျေးဇူးတော်ရှင်းမပါတယ်။ဘုရားကိုတစ္ဆာဖောက်ပြီးရှက်ဖို့ကောင်းတဲ့ယူဒာတယောက်ဖြစ်ရတာကိုစဉ်းစားမိတိုင်းကျွန်တော်တကယ်ကိုခံရခက်လွန်းပါတယ်။ဒါပေမဲ့အဲ့လိုကြာရှုံးပြီးဖော်ထုတ်ခံရတာကြောင့်ကျွန်တော်ကဘုရားရဲ့ဖြောင့်မတ်တဲ့စိတ်သဘောထားကိုနည်းနည်းနားလည်လာပြီးဘုရားကိုကြောက်ရွံ့ခြင်းနည်းနည်းရှိလာခဲ့တာပါ။ဖေကဘလောက်အမျော်မြင်ရှိမှန်းကျွန်တော်မြင်ခဲ့တယ်။ဟုတ်တယ်။ဖေကကျွန်တော်အမားတွေကိုဖော်ထုတ်ပြဖို့အစင်းနေတဲ့ငကားကြီးရဲ့နှိမ့်ဆက်ခြင်းတွေကိုအသုံးချခဲ့တာပါ။အဲ့ဒီအချိန်မှာကိုကုတ်ကူတိပြီးမုန်းတီးတက်ခဲ့တာပါ။ပြီးတော့မှတမားတယောက်အမှန်တကယ်အားထုတ်လာတာပါ။လူတွေကိုကယ်တင်တဲ့ဖေရဲ့အမှုတော်ကတကယ်ကိုလက်တွေ့ကြမှန်းလဲနားလဲပါပြီ။ဟုတ်တာပေါ့။ဖေကိုကျေးဇူးတင်ပါတယ်။ဖေကိုကျေးဇူးတင်ပါတယ်။